ခန်း29ထို့နောက်ဝင်ကတော်နှင့်တကွာမကြည်မီတို့သည်ကိုရင်မောင်ចောင်းကိုဥဖြူတုံနှင့်တီတို့မြတိုင်ပင်ပြောဆိုကြ၏၎င်းနောက်ចောင်းပရဝုံအတွင်ရှိဇရက်နှစ်ဆောင်တွင်ဥဖြူတုံကနေရာချထားသောကြောင့်ခိတာခဏများယက်နာတဲခိုနေသည့်အတွင်မဆောတင်သည့်ဥဖြူတုံထံသို့သွားရောက်ကတော်ဝိပြု၏ဥဖြူတုံလည်းမဆောတင်ကိုမြင်လျင်အရေးချင်းနှင့်ပြည့်စုံလုံလောက်သောမိန်းကလေးဖြစ်သည့်အတိုင်းဂယုဏသက်သက်ဖြင့်မဆော့တင်ဝိချသည်ကိုမြင်လျင်စကားမှဆမိစေတော့အကြံဖြင့်ဝင်မင်းအကြောင်းကိုမေးမြန်း၏ထို့နောက်တရွေ့မှတရွေ့ကိုရမောင်အကြောင်းကိုဆက်မိလျင်ဥဖြူတုံသည်ဤသို့ပြော၏ငါသမီးရည်ရွယ်သောသူကယောက်ျားမြတ်ဖြစ်သည်ပညာဗဟုသုတအရာမှတစ်ဖက်ကန်းခတ်မြတ်ကျွမ်းသည်ရဲစွမ်းတတ္တိဆိုသည်မှလည်းစိုးပွားရမရှိအယုတ်အည်မှာလဲယောက်ျားပိသားသည့်အပြင်ချော်မောလှပသည့်အစင်းလဲရှိသည်ငါသမီးမှာလဲအယုတ်အည်နှင့်တကွလှပတင့်တယ်ယဉ်ကျေးခြင်းရှိသည့်အပြင်အမျိုးအယိုးကုန်လဲသူတစ်ပါးထက်ထူသောဝိသေသရှိပါပေသည်ဤအကြောင်းများကြောင့်သာလျှင်မောင်ဘိုးရင်သည်ငါသမီးကိုဤမြလာနှစ်သက်ဆုံမတ်ခြင်းရှိပါပေသည်ဆိုလျှင်မစောတင်လဲအဖေကိုဘိုးရင်သည်အဖေထံလာရောက်စဉ်အခါကအဖေသမီးအကြောင်းများကိုအရေးအမွဲများပြောသွားပါ၏လောမေး၏ဥဖြူတုံလည်းငါသမီးအကြောင်းကိုအရေးအမွဲများပြောဆိုရုံမျှသာပြုမည်ဆိုသောအဖေကယူပြုမည်မဟုတ်ယခုမှကငါသမီးအကြောင်းနှင့်ဆက်လျင်း၍မောင်ဘိုးရင်ပြုလုပ်သည့်အရာများ၌အဖေကံကုသိုလ်ကြီးသောကြောင့်အသက်မတည်သည်ဟူ၍ဆိုလျင်မစောတင်ကထက်ခါထက်ခါမေးမြန်းကလာဥဖြူတုံပြောသည်မှာငါသမီးကိုမောင်ဘိုးရင်မချစ်မကြည်မီစိုးရိမ်ရန်အကြောင်းကအလင်းမရှိငါသမီးကိုမောင်ဘိုးရင်ချစ်ကြည်ပါသည်ဆို၍မောင်ဘိုးရင်နှုတ်ဖြင့်ပြောယုံများနှင့်လည်းအဖေဤမြလာယုံကြည်အားထားခြင်းရှိမည်မဟုတ်ယခုမှကမောင်ဘိုးရင်သည်ဤကျောင်းသို့ရောက်လာပြီးလျှင်ယခုငါသမီးထိုင်သည့်နေရာတွင်လျှောက်၍အိပ်ပျော်နေသည့်အခါသူဤစားမစောတင်ကိုသူတစ်ပါးဆော့ကားကြင်ကြံသည်ဟုအိမ်မက်မက်သည်ဖြင့်အဲ့ရမှရောင်ရမ်း၍ယုတ်တည်းထကြွကြောက်ကံထိုးကျိတ်ပြုလို့ရအဖေနှစ်ဖူးတွင်ယမန်နေကားတွင်မှအဖူးအယောင်ကင်းပြောက်သည်အဖေနှစ်ဖူး၌လက်နှင့်နှိပ်၍ဆန်းသက်တော်ယခုတိုင်နာကျင်လျက်ရှိသေးသည်တို့ဖြစ်သောကြောင့်မောင်ဘိုးရင်ငါသမီးမစောတင်ကိုချစ်သည်မချစ်သည်များကိုအဖေအားမမေးလာနှင့်မိတိုင်းမိတိုင်းအဖေနှစ်ဖူးတွင်အဖူးအယောင်ဖြစ်သည်ဟု၍အဖေစိတ်၌ချင်မိသည်ဟုဆို၏ဥဖြူတုံဆိုသောပုဂ္ဂိုလ်သည်ပညာဘုဒ္ဓအကြားမြင့်မားစာ၍များပြားသူမှန်သည့်ပြင်တဘောအထာအနေလဲဖြူစင်သူဖြစ်သည့်အတိုင်းကိုရင်မောင်အားအထူးသဖြင့်မေတ္တာသက်ဝင်ခြင်းရှိ၏ဒီကဲ့သို့မေတ္တာသက်ဝင်သည့်အရာတွင်အကြောင်းကိုရှာလိုက်တော့ဥဖြူတုံသည်လွန်စွာမမမကျန်းရှိရာကိုရင်မောင်လာရောက်စေဝါကုသသဖြင့်သေမင်းလက်မှအသက်ကိုလူရဲ့ယူငင်ပြီးတကဲ့သို့အသက်ဘေးမှချမ်းသာရသည့်တံတန်ထို့ပြင်မိမိသားဥပစင်ဥပုဒ္ဓယသည်ဟောပြောသည့်နေ့12လအတွင်းယဟန်တော်တို့ဘောင်တွင်ယဟန်တော်တို့၏ဦးစီးနာယကဥက္ကဋ္ဌအဖြစ်သို့ရောက်လိမ့်မည်ပေတွင်ဟောပြောရာမှန်ကန်သည့်တထံထို့ပြင်ကိုရင်မောင်မိသူပင်ပန်းနွဲ့နေသောအဝတ်ကိုဝစ်စင်၍လာတော်လဲကိုရင်မောင်နေထိုင်ပုံကိုရင်မောင်ပြောဆိုပြုမှုပုံမှဆ၍ကိုရင်မောင်၏ရုပ်လက္ခဏာကိုမြင်ကားမျှဖြင့်တာမညာမဟုတ်ကြောင်းကိုသိမြင်သဘောကျနာသည့်တထံဒီကဲ့သို့သောအတန်တန်များကြောင့်ကိုရင်မောင်အားရင်၌ဖြစ်တော်သားအရင်ကဲ့သို့ချစ်ခင်ဆုံးမဲ့သဖြင့်လွမ်းဆွတ်တသားလျက်ရှိနေသည့်အတွင်မဆောတဲ့ဤရုပ်လက္ခဏာကိုမြင်ရပြန်လျင်ဤမိမငယ်ကရုပ်လက္ခဏာအပြင်လွန်စွာမြင့်မြတ်သောမိမငယ်ဖြစ်သည်မိမတို့၏ရုပ်လက္ခဏာကိုပြဆိုရသောကျန်းအဆောင်ဆောင်၌မျက်လုံးမျက်စံစပင်စသည်နှင့်ပါးစပ်နေပုံကိုအရင်ပဋ္ဌာနာပြု၍ပြသောရုပ်လက္ခဏာနှင့်ညီညွတ်သည့်ပြင်အတီချက်တရာဆသောကျန်းကံများ၏အထွက်အလာနှင့်လည်းညီညွတ်သည်ကိုလုံးကိုပါကိုကြည့်ရှုလိုက်ပြန်ရာလဲမရှိလုံးမပုလုံးကျန်းကံနှင့်လျော့ညီသည်ခါလဲသေးသည်ယင်လဲချီသည်အဆဆအရာရာတွင်ရိုသားဖြောင်းမတ်တည်တံ့သောစိတ်နှလုံးရှိသဖြင့်လည်းတူသောယောက်ျားကိုစုံမဲ့မိလျင်တပါသောယောက်ျားကိုမျက်သစ်ရွက်လောက်မျှမှတ်ထင်တော်မည်မဟုတ်မျက်နှာထားကားချို၏ချို့တော်လဲကလင်ကလက်ပြုတ်လို့တော့ရုပ်လက္ခဏာမရှိဤမိန်းမငယ်ကမောင်ရင်မအဖို့
တမင်မာ၍ပြုလုပ်ထူထွင်းထားပြီးတကယ်တူတာရှိတော်သည်ဟုရုပ်လက္ခဏာကိုဖက်ခါဖက်ခါဖြင့်အောက်မေ့ပြီးလျှင်မစောတင်နှင့်စကားပြောလီပြောလီမြတ်တာတတ်ဝင်ကိုရင်မောင်เจ้าနှင့်ဆက်လျင်၍မစောတင်မိတိုင်းမိတိုင်းကိုထိန်ဝှက်ထွင်းချံခြင်းမရှိဘဲအကုန်စင်ပြောပြလေ၏မစောတင်လည်းဥပြုတုံနှင့်စကားတာရှိပြောဆိုနေရမှဥပြုတုံသည် မိမိအားမေတ္တာတဝင်ကြောင်းကိုမုတ်ချသိရှိလျင်ဤသို့ဆိုဤအဖေအဖေသားကိုဘိုးရင်ကလွန်စွာစိတ်ကားသောသူဖြစ်ပါသည်အစပထမကဤသူကစကားတစ်ခုကိုဖြတ်မိသူမဟုတ်ဟု၍ကျမအောင်းမေ့မိပါသည်ကိုဘိုးရင်သည်အမိချံတိုင်ကြားချေအုံးမီရပ်ပေါင်း30အတွင်းမရောက်ရောက်အောင်လာခဲ့မီကတိစကားပြောဆိုသွားပြီးလျှင်ယခုမှကရပ်ပေါင်း30ကကျော်၍ ရပ်ပေါင်း90နီးတိကျအောင်မလမရောက်ရှိနေသည်အဖေသားကသူတစ်ပါးကိုမညာတာစကားမတီးတန်းသောလူလိန်လူကောက်ဖြစ်ပါသည်တကားဟုဆိုလျင်ဥဖြူတုတ်လဲငါသမီးမစောတင်ငါသမီးကမိမသားများဖြစ်သည်မိမတို့မျက်မြင်ကဤမြလောက်သာရှိသည်အဆက်ဆက်အရာရာငါသမီးမသိတော်ချောင်းသာလျင်ငါသားမောင်ဘိုးရင်ကိုအပြစ်တင်သည်မောင်ဘိုးရင်ကြောင့်နှင့်ဆက်လျင်၍အဖေတိတ်တွေ့သာလျင် ငါသမီးသိမည်ဆိုသောငါသမီးမျက်ရည်ကြလိမ့်မည်ဆိုလျင်အဖေကိုဘိုးရင်ကြောင့်နှင့်ဆက်လျင်၍အဖေသိသမျှကိုကျမသိပါစေကျမကိုပြောပြပါဆိုဤဥဖြူတုတ်လဲငါသမီးမောင်ဘိုးရင်အကြောင်းနှင့်ဆက်လျင်၍သူ့အကြောင်းကိုသူတစ်ပါးသို့မပြောပါလေနှင့်ဟုသူမှာ၍သွားသည်ငါကလည်းမိသူတစုံတယောက်သို့မျှမပြောမပြမိအကြောင်းကြမ်းကြိမ်ဆိုလိုက်ရသည်ဟုပြောလျင်မစောတင်လဲ ဥဖြူတုတ်ကငါအာမုတ်ချမေတ္တာရှိသည်ကိုဘိုးရင်ထံကြမ်းကြိမ်ဆိုထားတော်လဲငါအပူတပြင်းမေးရတော့ပြောလိမ့်မည်အထင်ဖြင့်ဤသို့ပြန်ပြော၏အဖေအဖေဆိုသောကျန်းသစ္စာကသူတစ်ပါးနှင့်သာဆိုင်ပါသည်သူတစ်ပါးကိုအဖေပြောတော့သစ္စာဖောက်ဖျက်ရာရောက်ပါလိမ့်မည်ကျမမာကသူတစ်ပါးမဟုတ်ကိုဘိုးရင်နှင့်ငကိုတဆိတ်ဖြစ်ပါသည်ကိုဘိုးရင်နှင့်ကျမမာလင်ကမ်းမရကမ်းမမြောက်သေးတော်လဲမိဘနှစ်ပါး
ဘူးရင်ကပြည့်စုံမင်းကြီးအမြတ်တော်ပွားများရှိလျင်ပထမဆွေဘူးတပည့်ရဲ့အသို့ထွက်ပြီးတင်ဆောင်ရသည်ဆွေဘူးတပည့်ကပြန်လာလျင်အမြတ်တော်မပြေမကြေချောင်းသိရှိပြန်သည်ဖြင့်အသက်ပြီးမှချမ်းသာရလေအောင်ကလာမင်းတိုင်းနိုင်ငံအောင်မြူကြီးရသူပြေးရရှာလေပြီဆိုလျင်ယုတ်တရက်ရှောင်းတခင်အဖျင်မစောတင်သည်ဟေအောငိုကြွေးပြီးလျင်တတိမယမူးမော်ကြွေးဝေလဲကြသွားရှာလေ၏။